အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ကျွန်တော်တို့အာဆန်ဖိတ်ခေါ်ဖလားရဲ့နောက်ဆုံးပွဲစဉ်အနေနဲ့ကျွန်တော်ကိုချွန်းတင်နဲ့ကျွန်တော်ဂါဆန်အတင်းတို့ final ရှင်ပြိုင်ကစားကြမှာပဲဖြစ်ပါတယ်အစိမ်းရောင်ကိုဝစ်ဆင်လာတဲ့အတင်းကတော့ကျွန်တော်တို့ကိုချွန်းတင်ဖြစ်ပြီးတော့ညီညွတ်အောင်ကြီးကိုဝစ်ဆင်လာတဲ့အတင်းကတော့ဂါဆန်အတင်းပဲဖြစ်ပါတယ်ခင်ဗျာရရှိမဲ့စူဖလားတွေကတော့ဒီဘက်မှာရှိပါတယ်ပထမစုဒုတိယစုတတိယစုပဲဖြစ်ပါတယ်ခင်ဗျာဒါတော့ကျွန်တော်တို့နောက်ဆုံး final ဘူလူပွဲစဉ်ပဲဖြစ်ပါတယ်ဟုတ်တယ်ခင်ဗျပြီးခဲ့တဲ့တပတ်ကျော်လောက်ကလည်းဂါဆန်တင်းစူဖလားရရှိသွားတာပဲဖြစ်ပါတယ်ဒါတမျိုးတဲ့သားတွေလို့သိရပါတယ်ခင်ဗျကျွန်တော်ဂါဆန်တင်းနဲ့ဖိုချွန်းတင်းတွေကတော့တမျိုးတဲ့သားတွေလို့ကျွန်တော်သိရတယ်ဒါနောက်ဆုံး final ပွဲစဉ်ဖြစ်ပါတယ်နောက်ဆုံး final စူဖလားပွဲစဉ်ပါဒီဆိုရင်ကျွန်တော်ညီညွတ်အောင်အင်ကြီးကိုဝစ်ဆင်ထားတဲ့အတင်းကတော့ကျွန်တော်ဂါဆန်တင်းဖြစ်ပြီးတော့ကြီးစွန်းရောင်တင်းအင်ကြီးကိုဝစ်ဆင်ထားတဲ့အတင်းကတော့အင်ချွန်းတင်းနဲ့ Royal League နဲ့မှသူတို့ကန်နေပြီခင်ဗျအင်ချွန်းတင်းနဲ့ Royal League အတင်းကတော့ကျွန်တော်တို့ဝင်းနံပါတ်2မှာတတိယပွဲစဉ်တူနေတာပဲဖြစ်ပါတယ်စိတ်ချခင်ဗျ哎，我过来吧，你我。你看咋？ဆိုလို့ရှိရင်ကျွန်တော်တို့နောက်ဆုံး final ပွဲစဉ်ကိုတစ်ဖက်15မိနစ်စီကံမှာပဲဖြစ်ပါတယ်ခင်ဗျာ15မိနစ်စီကံမှာဂါဆန်အတင်းနဲ့ကျွန်တော်တို့ကိုချွန်းဓမ္မယနာအတင်းတွေဖြစ်ပါတယ်တော့32ပန်းလို့ဆိုအခုကဝင်ပြီးတော့ကျွန်တော်ကြီးကစားသမားတွေကတော့ဒီပါခင်ဗျကျွန်တော်တို့ကကားတစ်စီးနဲ့လာတာကားတစ်စီးနဲ့လာတာဒီနေ့ကခုကျွန်တော်ပါလားကျွန်တော်ပါလားဟဲ့ကောင်ဒီဆက်လို့ရှိရင်တို့ရတိုင်းတို့ညီတယ်ကားတစ်စီးတဲ့အတူတူစီးလာတဲ့နှစ်တင်းရှင်ပြန်ကစားကြမှာဖြစ်ပါတယ်နော်ဒီဆိုရင်စားသမားတွေကပြင်းလေကိုမြောက်သွားပြီဖြစ်ပါတယ်မိနစ်20တပိုင်းပဲကံမယ်လို့ကျွန်တော်သိရပါတယ်မိနစ်20တပိုင်းပဲကံပါမယ်နော်မိနစ်20တပိုင်းပဲကံပါပဲဖြစ်ပါတယ်ကျွန်တော်အဲ့အစိမ်းရောင်ကိုဝစ်ဆင်ထားတဲ့အတင်းကတော့ကျွန်တော်ဖိုချွန်းတင်းဖြစ်ပြီးတော့ညီညွတ်အောင်တင်းကိုညီညွတ်အောင်အင်ဂျီကိုဝစ်ဆင်ထားတဲ့အတင်းကတော့ကျွန်တော်တို့ဂါဆန်လေးဖြစ်ပါတယ်ခင်ဗျာဂါဆန်ကတော့ပြီးခဲ့တဲ့တစ်ပတ်ကျော်ကဖိတ်ခေါ်ပွဲမှာလည်းအာဆန်ဖိတ်ခေါ်ပွဲမှာလည်းစူပလာရရှိခဲ့တဲ့အတင်းဖြစ်ပါတယ်ဟုတ်ကဲ့ဒီဆိုရင်တော့စတင်ဘလုံးပဲစဖို့စတင်ချက်ပြလိုက်ရပြီဖြစ်ပါတယ်အပေါ်မှာတော့ဝင်းနံပါတ်2မှာတော့အင်ချွန်းတင်းနဲ့ Royal League အတင်းတို့ကတတိယနေရာလိုပဲကျင်းပနေရပဲဖြစ်ပါတယ်အောက်မှာတော့ကျွန်တော်တို့ဂါဆန်အတင်းနဲ့ဖိုချွန်းအတင်း final ဘူလူဝဲကံမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ကွင်းရဲ့ဘက်အချမ်းမှာတော့ဂါဆန်အတင်းကနေရာယူလိုက်ပြီးတော့ကွင်းရဲ့ညာဘက်အချမ်းမှာတော့ဖိုချွန်းအတင်းကနေရာယူလိုက်တာပဲဖြစ်ပါတယ်ဟုတ်ကဲ့အခုဆိုရင်တော့စာပေဘောလုံးကိုကန်ဖို့ဂါဆန်တင်းကတော့
ကွင်းရဲ့ညာဘက်အချမ်းကိုယူလိုက်ပြီးတော့ကိုချွန်းတင်းကတော့ကွင်းရဲ့ဘက်အချမ်းကိုယူလိုက်တာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒါတော့ကျွန်တော်တို့နောက်ဆုံးအာဆန်ဖိတ်ခေါ်ပြိုင်ပွဲရဲ့နောက်ဆုံးဖလားပွဲဖြစ်ပါတယ်နောက်ဆုံးဖလားပွဲ final ပွဲစဉ်ပဲဖြစ်ပါတယ်ခင်ဗျာဒီရောင်ကိုဝစ်စင်ထားတဲ့အသင်းကတော့ကျွန်တော်ကိုချွန်းတင်းဖြစ်ပြီးတော့ဒီရောင်ဝစ်စင်ထားတဲ့အသင်းကတော့ကျွန်တော်ခဆန်တင်းပဲဖြစ်ပါတယ်နော်စာပေဘောလုံးကိုချွန်းတင်းစာပေဘောလုံးစတင်ကစားမယ်နော်ကိုချွန်းတင်းစာပေဘောလုံးကိုစတင်ကစားမှာပဲဖြစ်ပါတယ်တန်ကြီးဖျာမုတ်တဲ့ချင်းစောင့်နေတယ်ခွဲစားပါလိမ့်ခင်ဗျာကျွန်တော်ကိုချွန်မဲကိုချွန်တင်းချင်းနေကြည့်တယ်ကိုချွန်တင်းရရှိရတယ်ခင်ဗျာကိုချွန်တင်းမဲကိုချွန်တင်းချင်းနေကြည့်တယ်ကာဆန်တင်းပြန်လည်ရရှိသွားပြီခင်ဗျာကာဆန်တင်းမဲလူပေးကစားတယ်ပြန်လည်ညှိတယ်ခင်ဗျာချွန်တင်းကန်ပေးလိုက်တယ်ဟိုချွန်းချီထဲမှာပဲရှိသေးတယ်တယောက်ကိုတော့တယ်ခင်ဗျာဟိုချွန်တင်းကန်တယ်ချင်းနေကြည့်နေတယ်ကာဆန်တင်းကာဆန်ချင်းနေကြည့်တယ်ခင်ဗျာကာဆန်တင်းမဲဆန်ကိုချွန်ပြန်ရရှိရတယ်ကိုချွန်တင်းကန်မှုစူးစားတယ်ကိုသမားမိတယ်ခင်ဗျာကံမဲကွင်းတဲ့ကြော်ရရှိသွားတယ်ကာဆန်ပြေးနေပြီခင်ဗျာကာဆန်လွတ်ထွက်သွားပြီခင်ဗျာကာဆန်မဲခင်ဗျာကာဆန်မဲတောင်းကံပေါ့ကျွန်တော်တို့ကာဆန်တင်းကံလို့ခင်ဗျာဟောဒါကတော့ကျွန်တော်တို့ကာဆန်အတင်းနဲ့ဖိုချုံအတင်းဖိုင်နယ်ပွဲစဉ်ကန်နေတာပဲဖြစ်ပါတယ်조금뒤로가면은또탄자될거아니에요 예. 죄송합니다. 네. 아, 뭐 하고 그냥 그 알롱은 다이나 쓰고 말 그냥. 보충된 변에 야시라랬나? 보충된에 보충된 진이 진이래 보충된 보충 진이 지에 보충된 지에 마에 시바디가 보충된 보충 진이 지에 까무 공대 무추사래 네 진이 진이래 가산 지에 마에 시디에나 가산에 야고 비에 야래 가산 진이 진이래 가산 때문에 그냥 유도하비냐 이렇대 다니 지하러 슬랙 하시겠나 가산 때문에 랩박산이래 두 챙겨사래 가산 때 가산 때문에 진이래 이렇대 그나 고총 빼라이 비그냐 고총 때려 떼게 살아래 아웃샷 지나로 lapjepo 가산데 나오거든요 가산에 진이래 가산에 깐네ကောင်းတယ်ဗျာကန်ကြကိုလုံဘောက
ကိုလုံးဘောကိုချွန်တင်ကန်နော်ကိုချွန်တင်နောက်ခဏလေးပြီးကစားထားတယ်နော်ကိုချွန်တင်လည်းချင်းကြည့်တယ်ကာဆန်ကျွန်တော်ဟုတ်ကဲ့ခင်ဗျအာဆန်ရှင်းချမ်းမှာကန်တာဖြစ်ပါတယ်ကိုရီးယားနိုင်ငံအာဆန်ရှင်းချမ်းမှာကန်ရပဲဖြစ်ပါတယ်ဒီလိုကြည့်တယ် outside ball ဖြစ်တယ်ခင်ဗျချင်းကြည့်တယ်ကာဆန်ပဲကန်တယ်ကိုလုံး ball ဖြစ်တယ်ခင်ဗျကိုလုံးဘောချင်းကြည့်နေတယ်ခင်ဗျချင်းကြည့်နေတယ်ကိုချွန်တင်လူပြီးကစားတယ်ကိုချွန်တင်ပဲရှေ့ပြန်လဲနှောက်ပြီးရတယ်ခင်ဗျာကာဆန်ရသွားပြီကာဆန်ချင်းနေကြည့်တယ်တယောက်ကိုလိမ့်နေချင်းနေကြည့်တယ်ကာဆန်ခြေထဲမှာပဲရှိသေးတယ်ဗျာနော်လက်ပစ်ပေါ်ကာဆန်ညှောက်မယ်နော်ဟုတ်တယ်ခင်ဗျဖိုင်နယ်ကတော့ကာဆန်နဲ့ပို့ချုံးမှာပဲခင်ဗျကာဆန်တင်းမြောက်တယ်ချင်းကြီးကြည့်တယ်ကာဆန်တင်းနဲ့ကန်မှုစူးစားတယ်ကြည့်နော်ချင်းကြီးကြည့်နေရခင်ဗျပို့ချုံးကာဆန်တိုက်စစ်ဆင်သွားပြီကန်မှုစူးစားတယ်ကိုလုံးမောဖြစ်တယ်ခင်ဗျရာသီဥတုကတော့ဒီနေ့ကစားသမားများအကျရာသီဥတုပဲဖြစ်ပါတယ်ခင်ဗျာဒါကတော့ဟုတ်ကဲ့အခုဆိုရင်တော့ကိုလုံးဘောကိုချွန်တင်ယူလာပြီခင်ဗျာကိုချွန်တင်ယူလာပြီကိုချွန်တင်ခြေထဲမှာပဲရှိသေးတယ်ခင်ဗျာကိုချွန်တင်ကြည့်တယ်ရှက်ခတ်နေတယ်ခင်ဗျာလက်ပစ်ဘောပြပေါ်ကိုချွန်နှောက်ထားတယ်နော်ကိုချွန်နှောက်ထားတယ်ပြီးတယ်ကိုချွန်ဝင်ချိန်ပေးလိုက်ပြီပြေးနေပြီခင်ဗျာပြေးနေပြီကိုစူးစားတယ်တောင်ကန်ဘောကိုချွန်တင်ပထမဆုံးတောင်ကန်ဘောစတင်ရရှိရဖြစ်ပါတယ်တောင်ကန်ဘောကိုချွန်တင်ကန်မယ်ခင်ဗျာကိုချွန်တင်တောင်ကန်ဘောကန်နေကောင်းတိုက်တယ်ရှုပ်ချက်ခတ်နေတယ်ခင်ဗျာရှုပ်ချက်ခတ်နေတယ်ကိုချွန်တင်ချင်းနေကြည့်တယ်ပြန်ညှိသွားတယ်ခင်ဗျာကာဆန်လူပေးကစားထားတယ်ချင်းနေကြည့်တယ်တယောက်ကိုကြော်တယ်ရတယ်ညှိတယ်ဗျာကာဆန်တင်ကိုချွန်ပြန်လေရရှိထားတယ်တောင်မှန်ကိုပြန်လေတွဲကစားတယ်နော်တောင်မှန်ပြန်လေတွဲကစားတယ် outside ball ကိုချွန်ညှောက်မယ်နော်လက်ပစ်ပေါ်ကိုချွန်တင်ညှောက်ပြီးလိုက်ပြီချင်းနေကြည့်တယ်တယောက်ကိုလိမ့်နေပြီတောင်ကန်ဘောကိုချွန်တင်ကန်မယ်နော်တောင်ကန်ဘောကိုချွန်တင်တောင်ကန်ဘောကန်မယ်ဒုတိယမြောက်တောင်ကန်ဘောပဲဖြစ်ပါတယ်တောင်ကန်ဘောချင်းနေကြည့်နေတယ်ကန်ပြီကောင်းတိုက်ဖို့ကြိုးစားတယ်တစ်ပေးလိုက်တယ်ကောင်းတယ်ဗျာကန်ချက်ကောင်းမှဒီမှာကာဆန်ပြန်လဲတိုက်ပြီခင်ဗျာကာဆန်ပြန်လဲတိုက်ပြီးဝင်ချိန်ပြီးလိုက်ပြီပြေးနေပြီဗျာညီထားတယ်ဗျာနောက်ခံလို့ဖြတ်ထုတ်ထားနိုင်နေတယ်နော်ကာဆန်လည်းချင်းကြီးကြည့်နေတယ်ကာဆန်တင်ပြန်နေကိုလုံးဘောဖြစ်တယ်နော်ကိုလုံးဘောကို
ကိုချုံတင်ကန့်မယ်နော်ကြည့်နေတယ်ကာဆန်တင်ကာဆန်ဒီပေးကစားရတယ်တော့ကိုချုံတင်ကိုချုံပဲတာလီပဲမျောပြီးလိုက်တယ်ကာဆန်ပြန်လေရရှိထားတယ်ခင်ဗျာကာဆန်ပဲချင်းကြည့်တယ်ကာဆန်တင်ခြေထဲမှာပဲရှိပြီးတယ်ခင်ဗျာကာဆန်တင်ပြစ်ဒံဘောကာဆန်တင်ကန်ခင်ဗျာကာဆန်တင်ပြစ်ဒံဘောကစားမှာတံဘောကန်နေဖြတ်ထုတ်ထားတယ်ခင်ဗျာလက်ပြဘောကာဆန်တင်ပြောင်းတယ်နော်ပြဘောကာဆန်တင်ပဲလက်ပြဘောကိုချုံတင်ဟုတ်ကဲ့ခင်ဗျကျွန်တော်ပွဲပြီးတဲ့အထိနောက်ဆုံး finally သွားမယ်ဆိုလဲ finally ကန်တဲ့အထိကိုကျွန်တော်ပြင်ပေးပါမယ်ခင်ဗျအပီတိဆက်လက်ကြည့်ရှုပေးဖို့အကုန်လုံးဖိတ်ခေါ်ပါတယ်ခင်ဗျဟုတ်ကဲ့ပွဲရတော့ final ပွဲစဉ်ဖြစ်တာတဲ့ညီနှစ်တင်းလုံးအကျိတ်နေရှိပါတယ်ခင်ဗျတော့အပေါ်မှာလဲကျွန်တော်တို့အင်ချွန်းအတင်းနဲ့ Royal League အတင်းတို့ final ရှင်ပြိုင်ကစားနေရပဲဖြစ်ပါတယ်တတိယလူပွဲရှင်ပြိုင်ကစားနေရပဲဖြစ်ပါတယ်ဒါကတော့ final ပွဲစဉ်မှာဂါဆန်အတင်းနဲ့ကိုချုံတင်းပါခင်ဗျပွဲရတော့တော်ကြည့်ကောင်းတယ်ခင်ဗျအချိန်ကြီးကြည့်တယ်ဗျာကြည့်တယ်ဆိုရှယ်ခတ်နေတဲ့ပိုချုံပြန်လေရရှိတာတယ်ပိုချုံကာဆန်ညှိပါပြီခင်ဗျာကာဆန်တင်နောက်ကကျွန်တော်တို့ကိုရီးယားနိုင်ငံအာဆန်မြို့မှာကျင်းပနေရပဲဖြစ်ပါတယ်ရှင်ချန်နှစ်ထပ်ဘောလုံးကွင်းမှာခင်ဗျကွင်းနံပါတ်1ပါခင်ဗျကာဆန်တင်ချင်းကြည့်တယ်ကာဆန်တင်ပဲဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျကာဆန်တင်ဒီပေးကစားထားတယ်ကာဆန်တင်ပဲချင်းကြည့်နေတယ်ဒီပေးကစားတယ်ကျွန်တော်ကာဆန်ရှုပ်ချက်ခတ်နေတယ်ပြစ်ဒံဘောကျွန်တော်တို့ကာဆန်အတင်းကန်တယ်ခင်ဗျပြစ်ဒံဘောကာဆန်အတင်းကန်တယ်ဖြစ်ပါတယ်အဲ့ဒါပွဲဖြစ်တာနေပြီပွဲရတော့အကျိတ်နဲ့ရှင်ပြိုင်ကစားနေရပါခင်ဗျပြစ်ဒံဘောကာဆန်တင်ကန်ပြီးကန်ချက်ကောင်းတယ်ဗျာကိုမပေါ်ထုတ်ထားနိုင်ခဲ့တယ်နော်ဒါလည်းကျွန်တော်တို့ထောင်းကန်ဘောကျွန်တော်ကာဆန်တင်ထောင်းကန်ဘောကန်တယ်နော်ကန်ဘောထောင်းကန်ဘောကာဆန်ထောင်းကန်ဘောကန်တယ်ကောင်းတိုက်တယ်ချင်းကြီးကြည့်နေရခင်ဗျာကိုချုံပဲပေးလိုက်ပြီခင်ဗျာပေးလိုက်ပြီဒါလေးပဲကိုချုံခြေထဲမှာပဲရှိသေးတယ်ကိုချုံရရှိရတယ်ခင်ဗျာတောင်မန်းနေပြီးတော့ကိုချုံတိုက်စစ်ဆင်လာတယ်ခင်ဗျာကိုချုံတင်တိုက်စစ်ဆင်တယ်ကွင်းထဲဝင်လာတယ်ကန်တယ်ကိုမပုတ်တယ်ဗျာကန်ချကောင်းပါလေခင်ဗျာကြည့်နေတယ်ကောင်းကြအဲ့ကိုတော့ကောင်းနေခင်ဗျာကျွန်တော်ကာဆန်ပြန်လေရရှိတဲ့တရားကိုလိမ်နေရတယ်နော်ကာဆန်တင်ကပတိန်ဒီထိုးပတ်စင်လာတယ်ကာဆန်တင်မဲ့တောင်မန်းကနေထိုးပေါက်ထားတယ်နော်တွင်စီတဲ့ဝင်လာပြီချင်းကြည့်တယ်စားတယ်ခင်ဗျာချင်းကြည့်တယ်နော်ချင်းကိုချုံချီတယ်မှာပဲရှိရတယ်နော်ကာဆန်ပြန်လေရရှိလာတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာကျွန်တော်တို့ချင်းချောင်းနမ်တို့အာဆန်ရှင်းချန်ကွင်းမှာပါခင်ဗျာโอเค
ချုံကိုတမကာဆန်ပြန်လေဖမ်းလာတယ်ခင်ဗျာကာဆန်ချီကြည့်တယ်ကာဆန်နဲ့ကာဆန်တင်းချီထဲမှာပဲရှိသေးတယ်ခင်ဗျာကာဆန်တင်းပဲဟိုချုံပြန်လေရရှိသွားတယ်ခင်ဗျာဟိုချုံဟိုကာဆန်ပဲချီကြည့်တယ်ကာဆန်ပဲတယောက်ကိုလိန်နေရတယ်အေဒီယာစီတဲ့ဒီဝင်လာပြီဖြတ်ထုတ်ထားနိုင်ခင်ဗျာကိုလုံးဘောကျွန်တော်ကိုချုံတင်ကိုလုံးဘောကစားရနော်ချုံတင်ကိုချုံတင်ကန်တင်မယ်ခင်ဗျာကိုချုံတင်ကန်တင်လိုက်ပြီချိန်နေတယ်ကန်ဖို့ကြိုးစားတယ်ကာဆန်တယောက်ကိုလိန်နေရတယ်နောက်တယောက်ကိုလိန်နေရသေးတယ်ဗျာကာဆန်ခြေထဲမှာပဲရှိသေးတယ်ကာဆန်ကန်မှုကြိုးစားတယ်ကန်ချက်ကောင်းတယ်ခင်ဗျာဒီချိန်တော့ကျွန်တော်ကာဆန်တင်းနဲ့ချွန်တင်းတို့ကတော့ဒီကောင်တိတ်ကြိတ်နေရှင်ပြန်ကစားနေရတယ်ဆိုပါတယ်ကန်လေလိုမကိုချွန်ကာဆန်တလည်းရရှိထားတယ်လူပေးကစားတယ်ကာဆန်ခြေထဲမှာပဲရှိသေးတယ်ဒါလေးပဲလူပေးကစားတယ်ခင်ဗျာကာဆန်လူပေးကစားတယ်ကာဆန်ချင်းကြီးနေတယ်လူပေးကစားဖို့ကြိုးစားတယ်နောက်တိုင်းနဲ့ပြန်တွဲကစားထားတယ်ခင်ဗျာကာဆန်ဒါလေးပဲကာဆန်ခြေထဲမှာပဲရှိသေးတယ်ကိုချွန်ပြန်လည်းရရှိတာလေခင်ဗျာကိုချွန်တင်းရှုပ်တယ်ပြီးလိုက်ပြီကာဆန်ပဲခင်ဗျာကာဆန်ပဲအတွင်းရှိရည်ဝင်လာတယ်ဖြတ်ထုတ်ထားနိုင်တယ်ခင်ဗျာကာဆန်ဆွဲသွားပြီချင်းကြီးကြည့်နေတယ်ကာဆန်တင်းမယ်ခင်ဗျာကာဆန်တင်းမယ်ချင်းကြီးကြည့်တယ်ကံမကျိုးစားတယ်ခင်ဗျာပြန်တက်ထုတ်ထားတယ်ပိုချွန်တင်းဆွဲသွားပြီခင်ဗျာပိုချွန်တင်းခြေထဲမှာပဲရှိသေးတယ်ခင်ဗျာပိုချွန်လက်ပြပေါ်ပိုချွန်တင်းညောင်းခင်ဗျာပိုချွန်တင်းလူပေးကစားရတယ်တောင်မှန်တိုက်စစ်ဆင်လာပြီခင်ဗျာပိုချွန်တင်းပဲကံမကျိုးစားတယ်တောင်းကံဘောကိုချုံတင်ကံမှာဖြစ်ပါတယ်စီစီပဲရှိပင်နတီမဟုတ်ပါဘူးခင်ဗျကျွန်တော်တို့ဒီဖိတ်ခေါ်ပွဲပါခင်ဗျကျွန်တော်တို့အတင်းနေဖိတ်ခေါ်ရှင်ပြိုင်ပွဲ16တင်းဖိတ်ခေါ်ရှင်ပြိုင်ပွဲပါခင်ဗျာဒါနောက်ဆုံး final ပွဲတင်နေတဲ့ကာဆန်နဲ့ကိုချွန်တင်းတို့ final ကစားနေရဖြစ်ပါတယ်အချိန်ကြီးကြည့်တယ်ဖိတာကိုချွန်တင်းဒူပေးကစားရတယ်ကိုချွန်တင်းနှောက်ပေးလိုက်တယ်ဖြစ်တယ်ခင်ဗျာကိုဆိုလို့ရှိရင်တော့ final ပွဲစဉ်ဖြစ်တဲ့တော့တင်းနဲ့တင်းရတော့ချိန်နေရှင်ကန်ရနာနေရပဲဖြစ်ပါတယ်ကန်တင်ပေးလိုက်ပြီကာဆန်တင်းကိုချွန်ကာဆန်ချင်းကြည့်တယ်ကာဆန်ချီထဲမှာပဲရှိတယ်ခင်ဗျာကာဆန်တင်ပေးလိုက်ပြီကာဆန်လိုက်နေတယ်ခင်ဗျာလိုက်နေတယ်ပါဝဲချင်းဖြစ်နေတယ်ခင်ဗျာချင်းတောင်းကံဘော
ဒီကံ ညေရကွင်းပြလူရဲ့နည်းနည်းလေးနောက်ဆောက်ပေးပါရဲ့ ချင်းကြီးကြည့်တယ်ကံမှုစူးစားတယ်ဂိုးလုံးပေါ်ဖြစ်တယ်ခင်ဗျဟုတ်ကဲ့အခုချိန်ကြီးတော့တေးပါပဲခင်ဗျဟုတ်ကဲ့ဘုဆိုလို့ရှိရင်တော့ကျွန်တော်တို့ပူချွန်တင်းနဲ့ဂါဆန်တင်းတို့ကတော့နောက်ဆုံး final ပွဲစဉ်ကိုရှင်ပြိုင်ကစားနေရပဲဖြစ်ပါတယ်ဒါလေးပဲပူချွန်ခြေထဲမှာပဲရှိတယ်ခင်ဗျပူချွန်တင်းနောက်ခံလူနဲ့ပြန်လဲတွဲကစားတယ်ပူချွန်တင်းပူချွန်ဒါလေးကြည့်တယ်နော်ပူချွန်ခြေထဲမှာပဲရှိသေးတယ်ဂါဆန်ပြန်လဲထိန်းထားနိုင်တယ်ခင်ဗျဂါဆန်တင်းမယ်ဂါဆန်တင်းမယ်ဂါဆန်တင်းချင်းနေကြည့်တယ်ဂါဆန်တင်းခြေထဲမှာပဲရှိတယ်ခင်ဗျဂါဆန်တင်းဂါဆန်ချင်းနေကြည့်နေတယ်ဒီပေးကစားတယ်ရတယ်ဗျာလက်ပစ်ပေါ်ဂါဆန်မြောက်မှာခင်ဗျဂါဆန်ပဲချင်းနေကြည့်တယ်ဂါဆန်တောင်းမနိုင်တောင်းမ ဟိုချွန်ဂါဆန်ပြန်လဲရရှိထားပြီခင်ဗျဂါဆန်ချင်းနေကြည့်တယ်ဂါဆန်မဲ့တာလေးပေးလိုက်ပြီ ပနေပြီ ကိုလုံးတော့တမပေးထားတာပဲဖြစ်ပါတယ်ခင်ဗျာအော်ဖီပိုလီမှာမဟုတ်ဘူးခင်ဗျကျွန်တော်တို့အာဆန်ရှင်းချမ်းခွင့်မှာဖြစ်ပါတယ်ကိုလုံးပေါ့ကိုချွန်းတင်းကန်တယ်ခင်ဗျာအော်မရသေးဘူးခင်ဗျတစ်ဖက်တရေစီပဲရှိပါသေးတယ်ကျွန်တော်ရှင်းခံနေစဉ်တွင်းမှာပဲတွင်းမှာပဲကျေသွားပြီနှစ်ယောက်ခဲအများကြီးဘတ်ရှာတယ်ဘတ်ရှာတယ်နှစ်ယောက်လည်းချနှစ်ယောက်လည်းတဲ့ရှင်ခံနေစဉ်အတွင်းမှာပဲကျွန်တော်တို့ဒီနေ့တစ်ပတ်ကတော့အကျိန်နဲ့ရှင်တန်ရားနေရပဲဖြစ်ပါတယ်နော်ဟုတ်ပါဘူးဒီလိုမရိုက်နိုင်သေးဘူးဟုတ်တယ်ကြိုက်ဟုတ်ပြီနော်အခုဆိုရင်တော့ကျွန်တော်တို့နောက်ဆုံး final penalty ကျန်မှာပဲဖြစ်ပါတယ် penalty ကျန်မှာပဲ这时候我们那破坏， ဘယ်နည်းတလုံးပြီး နောက် penalty အနေထားကိုရရှိနေပြီဖြစ်ပါတယ် penalty တော့ခါဆန်အတင်းနဲ့ပိုချွန်တင်းနောက်ဆုံး final ပွဲစဉ် penalty ကစားမှာပဲဖြစ်ပါတယ်penalty ကစားမှာပဲဖြစ်ပါတယ်ကျွန်တော်တို့ penalty ပထမဆုံးဂါဆန်အတင်း penalty စကန်မယ်ခင်ဗျာဂါဆန်အတင်း penalty ကန်မယ်တော့ final ပွဲစဉ်မှာခင်ဗျာဂါဆန်အတင်း penalty ကန်တယ်ဟိုးတယ်ဗျာဒုတိယလုံးကိုချွန်တင်း penalty ကစားမှာပဲဖြစ်ပါတယ်ကိုချွန်တင်းဂါဆန်ကတော့ penalty တစ်လုံးစတင်ဝင်သွားပြီဖြစ်ပါတယ်ကိုချွန်တင်း penalty ကန်တယ်ခင်ဗျာချင်းကြီးကြည့်တယ်ခင်ဗျာတိုင်မှုတ်လိုက်ပြီကိုချွန်တင်း penalty ကန်တယ်ဂိုးတယ်ဗျာဘ
တဲ့ကာဆန်ပင်နီကန်ခင်ဗျာပင်နီတလုံးစီဝင်ထားတယ်ခင်ဗျာကာဆန်တင်ကန်ပဲကန်နေဟိုးရဗျာ မင်းကျင်းနေပဲကျင်းနေပဲ ဟိုးဘယ်ရတော့အကျိတ်နေတယ်ခင်ဗျာကျိတ်နေပဲကြည့်နေတယ်ခင်ဗျာOkay, so now Kuchondin penalty can make them. Kuchondin. How game that now pick up balloon poison, such out in Pale, pick up balloon poison, Kuchon. Can it? Yeah. Okay, kena. Kuso ini, telung si kong. Okay, kena kunci buat apa kena? Kuso mahu bawa kena. Kunci pekop dan bawa kena. Kuso ini kasan tin kena kena. Kasan kami. Kau ya? Nha, ví dụ như bài này có gì chút là nên chơi mà xí được nhá, cho nó phô tròn tên bài này đi kèm này nhá, bài này đi kèm ấy, ta tông luôn nhau, cá sai gì sao cả. Can he? Okay, come here. Okay, me. Sati ya buat apa? Come here. Kau dah dia. Come here. Aku soino. Cina tu. Kucing tu. Finally, dua coba agak dah cepat. Come here. Hujan ni tu. Ini je naik jam hari. Come here. Kasan tu. Peni kena. Come here. Sini, dia ada asumsi lalu macamnya. Sini, number terse, kapten, kasan, kami macamnya, kami, kene, kore ya, tangki biwan baru kore macamnya, kore macam mana macamnya, kore macam mana. Cứ xoay nó thì lâu mà rồi cho nó sống việc lâu cho lui ra vào này không nhá chỉ này chi được nhá phô chăng cái này đi kèm này không nhá nè bé ông sẽ chọn kèm này không nhá cái mâu lại bí cái này phá lại về ra cứ xoay nó cho nó được Today kan natsakuan champion kasan din cepat kena. Okay, kena natsakuan champion kasan kena. Okay, kena. Natsakuan champion kasan din cepat. Okay, kau ni din kena finally solution ni kasan din natsakuan champion cepat kena. Now, bolong body male, layak tissue api bu, alam pekau balik, na? Ada kalau kasan ini, cuma ten, nasong panggil puasa, bolu puasa malo, panggil di songsan ni, cuma tengok kasan tinggal lo, panggil ini naik ke sana dulu kebalik, na? Kalau yasime suplari bagna, pertama dia suplari bagna. Akhirnya. Jadi ni item ada kena, bui solusi nak mencari supaya kena cemara malam cepat.
ကွမ်းချန်ပီယံကာဆန်တင်မဲ့ဖြစ်ပါတယ်နော်ဟုတ်ကဲ့ခင်ဗျကျေးဇူးတင်ပါတယ်ခင်ဗျနောက်လောက်လည်းချိန်ရလို့ရှိလို့ရှိရင်ကျွန်တော်ရဲ့ like လေးတွေကိုအားပေးဖို့ဖိတ်ခေါ်ပါတယ်ခင်ဗျထိုင်းနိုင်ငံမှာမဟုတ်ပါဘူးကိုကျွန်တော်တို့ကိုရီးယားနိုင်ငံအာဆန်မြို့ရှင်ချန်နှစ်ထပ်ဘောလုံးကွင်းမှာပဲဖြစ်ပါတယ်ခင်ဗျအကြခင်ကျွန်တော်တို့စုပေးပွဲအခမ်းအနားကျင်းပတော့မှာဖြစ်ပါတယ်စုပေးပွဲအခမ်းအနားဓမ္မစုရရှိသွားတဲ့အတင်းကတော့ကျွန်တော်တို့ဂါဆန်တင်းဖြစ်ပြီးတော့ဒုတိယရရှိသွားတဲ့အတင်းကတော့ကျွန်တော်တို့ကိုချွန်းတင်းဖြစ်ပြီးတော့တတိယရရှိသွားတဲ့အတင်းကတော့ချွန်းတင်းပဲဖြစ်ပါတယ်ခင်ဗျအခုလိုအတင်းကြီးဆိုတိုင်းစားတဲ့သာသမာတယောက်ချင်းစီတော့လည်းဒီလိုအများကြီးဖြစ်ပါတယ်အဲ့ဒီကတည်းကယူလာလို့တို့တရားထွက်သွားတယ်ဒီလိုမျိုးတော့ဘာလို့ချိန်နဲ့အားပေးကြတယ်ဖြစ်ပါတယ်စပီပွဲအခမ်းအနားလေးကိုလည်းချိန်ရရင်ကြည့်ရှုလို့အားလုံးကိုဖိတ်ခေါ်ပါတယ်နော်ဒါတော့ကျွန်တော်တို့ကိုရီးယားနိုင်ငံအာဆန်မြို့ရှင်ချန်နှစ်ထပ်ကွင်းမှာကျင်းပပြုလုပ်တဲ့16တင်းပတ်လည်ဖိတ်ခေါ်ရှင်တိုင်းပွဲနောက်ဆုံးပွဲစဉ်ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်နော်ကြာခင်စုပွဲပွဲအခမ်းအနားကျင်းပတော့မှာဖြစ်ပါတယ်ကိုကားနဲ့ကြည့်လာလို့တတိယတင်ကတော့ကျွန်တော်တို့အင်ချွန်းဖြစ်ပါတယ်တတိယဟမ်မိုးကြလို့ကားကြည့်မောင်ဝီးဒီကလမ်းလေးအဲ့ချင်းလေးတတိယရပါတော့လိုင်းလီကန်းဖြစ်လိမ့်မယ်ခင်ဗျတတိယတင်ရပါတော့တတိယရပါတယ်တင်လိုင်းလီကန်းမှာဟုတ်ကဲ့ခင်ဗျပထမကတော့ကျွန်တော်တို့နှစ်သက်ကွမ်းချန်ပီယံခါဆန်မျိုးဖြစ်ပါတယ်ပထမတစ်ခေါက်ဖိတ်ခေါ်ပြန်ပွဲမှာလည်းချန်ပီယံဆုဖလားကိုရရှိသွားပြီးတော့အခုအချိန်မှာလည်းကျွန်တော်တို့ဒုတိယအချိန်နှစ်သက်ကွမ်းချန်ပီယံဖြစ်ပါတယ်ခင်ဗျအခုဆိုရင်တော့ကျွန်တော်တို့ပထမဒုတိယတတိယအချိန်များတန်းစီနေရဖြစ်ပါတယ်တော့ပထမရရှိသွားတဲ့အသင်းကတော့ကျွန်တော်ညီညွတ်အောင်အင်ဂျီကိုဝစ်ဆင်ထားတဲ့အသင်းဖြစ်ပြီးတော့ကျွန်တော်တို့ဒုတိယရရှိသွားတဲ့အသင်းကတော့ကြီးဦးစင်းအောင်အသင်းကိုအင်ဂျီကိုဝစ်ဆင်ထားတဲ့ကျွန်တော်တို့ပိုချွန်းတင်းဖြစ်ပြီးတော့တတိယရရှိသွားတဲ့အသင်းကတော့အနက်ရောင်အင်ဂျီကိုဝစ်ဆင်ထားတဲ့ Royal League အသင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီမြို့မှာတော့ကိုရီးယားနိုင်ငံအာဆန်မြို့ဖြစ်ပါတယ်ခင်ဗျာဟုတ်အဆူရရှိမဲ့အသင်းကတန်းစီနေပဲဖြစ်ပါတယ်
ဟုတ်ကဲ့ဒါပထမဆုရရှိသွားတဲ့အသင်းကတော့ကျွန်တော်ညီညွတ်ရောအင်ဂျီကိုဝစ်ဆင်ထားတဲ့အသင်းပဲဖြစ်ပြီးတော့ဒုတိယဆုရရှိသွားတဲ့အသင်းကတော့ကျွန်တော်တို့အင်ဂျီစိမ်းရောင်အင်ဂျီကိုဝစ်ဆင်ထားတဲ့အသင်းဖြစ်တော့တတိယရရှိသွားတဲ့အသင်းကတော့ Royal League အသင်းပဲဖြစ်ပါတယ်အဲ့တော့စုပေးပွဲခန္ဓာကျင်းပနေရတယ်ဖြစ်ပါတယ်ဒါတတိယရရှိသွားတဲ့ Royal League အသင်းဖြစ်ပါတယ်ခင်ဗျာဒါတတိယနေရာကိုရရှိသွားတဲ့ Royal League အသင်းပဲဖြစ်ပါတယ်Royal League အသင်းတတိယနေရာကိုရရှိသွားတာပဲဖြစ်ပါတယ်ရရှိသွားတဲ့အတင်း Royal League မဲ့ဖြစ်ပါတယ်ခင်ဗျာအညီလေးဝါရပါလေတကယ်ရရဆရာအမှန်တကယ်ဘယ်လိုပါလဲဆရာပါလေပါတော့ချက်ကြီးတက်ပဲဒီစနေချက်ပြီးပါဟုတ်ကဲ့ခင်ဗျကျွန်တော်ပြီးသွားလို့ရှိလို့ရှိရင်အကောင့်ကြည့်ပြီးတော့ကျွန်တော်လှမ်းပြီးနှိပ်လိုက်ပါမယ်နောက်ကိုနော်ဟုတ်ကဲ့ဒါကတော့ကျွန်တော်ပထမဆုဖလားနဲ့ဒုတိယဆုဖလားဖြစ်ပါတယ်ပထမဆုဖလားကိုရရှိသွားတဲ့အတင်းကတော့ညီညွတ်ရောအင်ဂျီကိုဝစ်ဆင်ထားတဲ့အတင်းဖြစ်ပြီးတော့ဒုတိယဆုဖလားကိုရရှိသွားတဲ့အတင်းကတော့ကျွန်တော်တို့ကြည့်ယူစင်းအောင်ဝစ်ဆင်ထားတဲ့တင်းဖြစ်ပါတယ်တတိယနေရာလိုပွဲအတွက်ကျွန်တော်တို့အမှတ်တရဓာတ်ပုံရိုက်ကူးနေတာပဲဖြစ်ပါတယ်ခင်ဗျာကိုရီးယားနိုင်ငံဟုတ်ကဲ့ခင်ဗျအခုဒုတိယရတဲ့အတင်းကိုဆုစတင်ပေးအပ်နေပြီပဲဖြစ်ပါတယ်ခင်ဗျာဒုတိယရရှိတဲ့အတင်းနောက်ပတ်တိုင်းပြီးတော့နောက်မှဆန္ဒဒုတိယရရှိသွားတဲ့အတင်းဖိုချွန်းအတင်းပဲဖြစ်ပါတယ်နော်ဖိုချွန်းတင်းဒုတိယနေရာကိုရရှိသွားပြီနော်ရရှိသွားတယ်ဖြစ်ပါတယ်ဒါတော့ကျွန်တော်တို့ဒီရရှိတဲ့အတင်းလာနဲ့တပုံရိုက်နေရပဲဖြစ်ပါတယ်ခင်ဗျာအော်ဟုတ်ကဲ့ခင်ဗျကျွန်တော်ကိုရီးယားနိုင်ငံအာဆန်မြို့ရှင်းချမ်းပါပါခင်ဗျာဒါတော့ဒုတိယရရှိသွားတဲ့ကျွန်တော်တို့ဟိုချွန်တင်ပဲဖြစ်ပါတယ်ခင်ဗျာဟိုချွန်တင်တော့ဒုတိယနေရာကိုရရှိသွားတဲ့ဟိုချွန်အတင်းဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ပထမဆုဖလားရရှိသွားတဲ့ဂါဆန်တင်းနှစ်တပ်ကွမ်းချန်ပီယံတင်ဖြစ်ပါတယ်ခင်ဗျာ
အော်ပျော်ဖွယ်အသင်းကတော့ကျွန်တော်တို့ပါပါတယ်ခင်ဗျပါရင်ရှင်ပြိုင်ကစားရနေပြီးတော့ပွဲပြီးဆုံးသွားပါတယ်ဖြစ်ပါတယ်ဟုတ်ပါတယ်ခင်ဗျကျွန်တော်တို့ကာဆန်အသင်းနှစ်ထပ်ခွန်းချန်ပီယံကာဆန်အသင်းပါခင်ဗျဟုတ်ကဲ့ခင်ဗျဟုတ်ကဲ့ခင်ဗျဒါတော့ကျွန်တော်တို့မမစုနှစ်ထပ်ကွမ်းချန်ပီယံကာဆန်တင်နေဖြစ်ပါတယ်ခင်ဗျာကျွန်တော်ဒါတော့ကာဆိုင်ကလုံးပါကျွန်တော်ကာဆိုင်ကလုံးရတယ်ကူတော့ဘာဖြစ်ဘူးတော့ဟုတ်တယ်နော်ပြရတာအဲ့ဒီပြန်တော့ပါဆူပလာရရှိသွားတာဖြစ်ပါတယ်ပထမဆူပလာကာဆန်အတင်းနှစ်ထပ်ကွမ်းချန်ပီယံအတင်းဖြစ်ပါတယ်ချန်ပီယံကာဆန်အတင်းYeah. ဒါတော့ကျွန်တော်တို့အတင်းနဲ့မတ်တရရိုက်တပုံရရှိနေရပဲဖြစ်ပါတယ်နော်နော်စီကနေချင်းတွန်းပါပဲဒီလိုပဲပွဲပြီးဆုံးသွားပြီဖြစ်ပါတယ်နော်